မချင်နေတော့ပင်ပြောရင်ချင်မဟုတ်တော့မချင်နေတော့ပြတ်သားသွားချင်ရတော့အနာဂတ်ကိုယုံကြည်ပါလူတိုင်းအကိုကျဆိုလို့တကယ်သိစေဖို့ခံin the meaning မှာတော့ငါဆုံးဖြတ်ချက်ကိုနာ